ပတ်ဝန်းကျင်ရှိရင်ကောင်များနှင့်အင်းဆက်များ၏အန်ဒီယများရင်ကောင်အိမ်တွင်တွေ့ရသောရင်ကောင်များရင်ကောင်အစိမ်းများနှင့်နောက်ကျောစင်းရင်ကောင်များပါဝင်ယောဂပိုးများဖြစ်စေပြီးလူကိုကူးစက်နိုင်ပါသည်ရင်ကောင်များသည်စိတ်အနှောက်အယှက်ဖြစ်ဆုံးအကြောင်းအရင်းဖြစ်တွေ့မြင်ရမည်ဖြစ်ပါသည်ဈေးဆိုင်များစားသောဆိုင်များနှင့်အပန်းဖြေနေရာများတွင်တွေ့ရှိနိုင်ပြီးအထူးသဖြင့်အစာစားနေစဉ်တွင်တွေ့မြင်ရသည်ရင်ကောင်များ၏လက်ပတ်မှုပုံစံများသည်ဧရိယာတစ်ခုစီရဲ့ရင်ကောင်၏ဘဝတန်တရားသည်တန်ကောင်ဖြစ်လာရင်6နာရီမှ12နာရီကြာသောဥမှစတင်ပါသည်ပိုးကောင်တစ်ကောင်သည်3ရက်မှ4ရက်ကြာသောအခါတဖြည်းဖြည်းမှကြောလာကပိုးတုံးလုံးအစ်စ်တို့4ရက်မှ6ရက်ကြာအောင်ပိုးတုံးလုံးပေါက်မှအစာရှာရန်နှင့်အရွယ်ရောက်လာရန်ပြန်တန်းရန်ပြင်ဆင်နေသည်ရင်ကောင်ကြောင့်ဖြစ်သောယောဂများရင်ကောင်များသည်ယောဂအမျိုးအစားများစွာအတွက်ပိုးကောင်ဖြစ်ပါသည်အမိုက်များနှင့်တိရစ္ဆာန်များ၏မစင်အစုပုံများတွင်တွေ့မြင်နိုင်သည်ရင်ကောင်များသည်ပိုးမွှားအမျိုးအစား65မျိုးခန့်ကိုသယ်ဆောင်လာနိုင်သည်ရင်ကောင်များသည်ကျွန်တော်တို့စားသောအစာပေါ်တွင်ကြာရောက်ပါက၎င်းတို့သည်ယောဂအမျိုးအစားများစွာကိုဖြစ်စေနိုင်ပါသည်ဥပမာအားဖြင့်အစာအိမ်နှင့်ပူလန်းချောင်းဆိုင်ရာယောဂဝမ်းလျှောခြင်းနှင့်ကာလဝမ်းလျှောယောဂအစာအဆိပ်သိမ့်ခြင်းနှင့်ကပ်ပါယောဂများပါဝင်ပါသည်ရင်ကောင်ကြောင့်ဖြစ်သောဝမ်းပိုင်းနာခြင်းကလေးများသည်လူကြီးထက်ပိုပြီးတော့ပြင်းထန်ပါသည်အချိန်တိုင်းလက်ကိုစေကြောသင့်ပါသည်အစာမစားမီစားပြီးနောက်လက်ကိုစေကြောသင့်ပါသည်ရင်ကောင်များပေါက်ဖွားသည့်နေရာရင်ကောင်များသည်ဝက်ချေကျွဲချေနွားချေအသားအစာအစာများတစ်တီများနှင့်တရိษံတီကောင်များမှတစ်ဆင့်ပေါက်ဖွားကြသည်ရင်ကောင်များကိုထိန်းချုပ်ခြင်းအစာအစာများကိုတေချာစွာဖုံးထားခြင်းဖြင့်စတင်ပါအမိုက်ပုံအဖုံးကိုလည်းအမြဲပိတ်ပါရင်ကောင်ထောင်ဖန်းသောကက်စီသောစက်ကူရွက်များ၏အလဲတွင်ငါးအစားအစာများကိုထည့်ပြီးရေကောင်များကိုထောင်ဖန်းခြင်းရေကောင်များရိုက်သည့်ဒုတ်တံကိုအသုံးပြုခြင်းဓာတုပစ္စည်းများအသုံးပြုခြင်းဖြင့်ရေကောင်များကိုဖယ်ရှားနိုင်ပြီးဓာတုပစ္စည်းများဖြင့်ဖြန်းပေးခြင်းထို့သောရေကောင်များကိုမြည်သို့ထိန်းချုပ်ရမည်ဆိုတာကိုသိရှိလာပါကရေကောင်များသည်လူဘဝအတွက်ပြဿနာမဟုတ်တော့ပါ